ยังคงน่ารอดยังตายแท้ตัวมั้งเนี่ยที่จะเสียใจมาปัตมาตัว first day ได้ไหมอาจจะต้องสู้ไปที่น้อยมาแข่งลีน่าสนใจอย่างวะตาตาเรสเตอร์ดีลีวะฮัลโหลเป็นไงล่ะวะเออทีนี้ซีซั่นนี้ดิอ่ะกามาลีเนี่ยตัดด้วยมั้ยอ๋อช่างซ่าอ่ะบาเรสเตอร์คลีนเนี่ยตัดด้วยมั้ยวะเออทีนี้ต้อมไอ้ซีซั่นเจ้านี้เนี่ยเราเปล่าบ้างซ่าเฟรนเดอร์นี่ดีกว่ามั้ยโทษนะเออทีนี้ต้อมไอ้ซีซั่นเนี่ยจ้ะรอเราโหကျွန်တော်ဒီကိုဗစ်ကာလအချိန်တွေမှာမတွေ့ခဲ့ရဘူးเนาะကလေးနဲ့အဲ့တော့ဒီနေ့မှာတို့အတွက်လက်ဆောင်ပေးမယ်ဆိုပြီးဂရီးပေးထားတာလေးလည်းရှိရယ်အဲ့တော့အဲ့ဒါလေးတွေသွားပေးမယ်လက်ဆောင်ပဲလက်ဆောင်ပစ္စည်းပဲမဟုတ်ဘူးဗောနော်ကိုယ့်ရဲ့တယူတရားနဲ့တန်ဖိုးထားတဲ့အကြောင်းကိုဖော်ကျူးခြင်းတဲ့အကြောင်းတို့လည်းပန်းစီလေးပါဆီစဉ်ထားပါတယ်အဲ့တော့ဒီနေ့မှာပါမယ့်လက်ဆောင်နေရာဘာတွေလဲဒီနေ့မှာပါမယ့်လက်ဆောင်နေရာဖုန်းတွေပါမယ်ဖုန်းပါမယ်ပြီးတော့နောက်ထပ်cosmetic တွေပါမယ်ကျွန်တော်ရဲ့အသုံးဆောင်ပစ္စည်းတွေလည်းပါဗျာအဲ့တော့အိုင်ဒီယာလေးရောအိုင်ဒီယာလေးတွေကသူတို့တွေပေးတဲ့အချက်ကနေရလာချစ်စိတ်တွေဖြစ်ပြီးပေးရလာရင်ခုနကတော့အရင်အတိုင်းထက်လုံတော့ဗျာဒီသားစေကျော်တက်မှာပထမဆုံး first date အတိုင်းပဲအထက်တောင်ဆိုးပါတယ်ဒါအခု first date လို့ခေါ်သားနေရပြီပေါ့ first date ဘာလဲလုံးဝအခုမှစပြီးတော့တွေးမဲ့ကောင်မလေးပေါ့နော်ဟုတ်ကဲ့အဲ့တော့ပေးမဲ့လက်ဆောင်လေးနဲ့တော့ကြာပြီပါအော်โอเคလာတော့ကြာဒီမှာပါတန်းဒါကကျွန်တော်ကိုယ်တိုင်လည်းတုံးနေတဲ့အတုံးဆောင်ပစ္စည်းတွေပါအာပြီးအလှကုန်ပစ္စည်းတွေပါတယ်အာကျွန်တော်တုံးတဲ့ accessory တွေဖုန်းတွေနဲ့ jet တွေပါတယ်ပြီးတော့အကုန်လုံးပေါ့နော်ကျွန်တော်ရဲ့ handwriting တွေရောဒီထဲမှာကျွန်တော်ရဲ့အမှတ်တရထပ်ပုံလေးတွေလည်းပါတယ်ဟုတ်ကဲ့ပါအဲ့တော့စုစုပေါင်းဒီနေ့ဘယ်နှယောက်ကိုသွားပေးမလဲစုစုပေါင်းသွားပေးရမယ့်လူက subscribe လုပ်ရမယ့်လူကတယောက်ပြီးတော့အာသွားပေးမယ့်လူဂရီးပေးထားတာ3နေရာပြီးတော့ကျွန်내သူတို့စီမှာတခြားကလေးတွေရှိခဲ့ရင်လိုရမယ့်ရဆိုပြီးကျွန်တော်သူတို့ကပေးဖို့အတွက်စီစဉ်ထားတဲ့ဟာလေးတွေကတော့အခု30လောက်ပေါ့ไลน์มาเลยโจมมาท่าได้6เบกว่ามานี่ไปบาลูซิลูเวเนี่ยไม่ลาบาเนี่ยเราโกไรตะหยอกสินสีไลปูไปบาเลยเปล่าท่าบาครับโอเคครับชิเอออะกูสับต่อรอบล่ะโอเค let's go ต่อไปนะตานานาบายบายอะกูตั๋วเนี่ยอ่ะအဲကျွန်တော်ရဲ့ raspberry ကလေးစီသွားနေရပါအဲကျွန်တော်ဒီနေ့ surprise တစ်ခုလုပ်ဖို့စီစဉ်ထားရတယ်အစီစဉ်ထားတဲ့ကလေးကလေးကမလေးစီသွားနေရပါအဲ့တော့ surprise ဆိုတော့ तू ကလုံးဝမသိဘူးပေါ့လုံးဝမသိဘူးကျွန်တော်သူ့ဖုန်းနံပါတ်ကိုသူ့ရဲ့ profile မှာဖြည့်ထားနေရတယ်ရပြီးတော့ကျွန်တော်တခြားတယောက်ရဲ့အတန်နဲ့အဲကျွန်တော်တို့ delivery ရနေမှာအမတို့အမညီမလေးအတွက်ဟိုပစ္စည်းလေးတစ်ခုလာပို့ပေးခြင်းလို့ပါဆိုပြီးတော့ဟန်ဆောင်ပြီးတော့သွားဆက်ထားရပေါ့နော်အဲဆက်ပြီးသွားမယ်ပေါ့အဲ့တော့ဖုန်းတော့ဝင်သွားတယ်ဒါပေမဲ့ကျွန်တော်အခုထိနေရာမသိသေးဘူးအဲ့တော့ကျွန်တော်ကိုယ်တိုင်လည်းအခုဖုန်းဆက်ပြီးတော့နေခိုင်းထားတယ်အခုလိပ်စာပြန်ပို့လာလိမ့်မယ်သွားတော့မှာဟုတ်အော်ဟုတ်ကဲ့အဲ့တော့တော့လုံးဝမသိဘူးပေါ့မောင်လေးလာနေတော့လုံးဝမသိဘူးအဲသိရဆိုတာကကျွန်တော်ဒီနေ့ဖန်နေစီကိုပစ္စည်းသွားပို့ရမယ်ဆိုတော့၃နေရာသွားပို့ရမယ်ဆိုတော့သူသိထားတယ်ဒါပေမဲ့သူစီကိုကိုယ်တိုင်ရောက်လာမယ်ဆိုတော့သူမသိထားဟုတ်ဒီနေ့ပဲလာပို့မယ်လို့ပဲထင်ထားတာပေါ့ဒီနေ့ပဲလာပို့မယ်လို့ထင်ထားဟုတ်ဟုတ်ကဲ့ပါအဲ့တော့ surprise ထဲမှာရောဘာလဲဆောင်နေပါလဲsurprise theme ဆိုရင်အဲကျွန်တော်ကိုယ်တိုင်ဖွယ်ထားတဲ့ကျွန်တော်အခုတုံးနေတဲ့ဖုန်းနဲ့စင်တူအယောင်ပေါ့နော်အဲဒီ brand အတူတူဟာလေးကိုအဲကဖေကင်ချင်းလို့ဆိုပြီးမှဖုန်းတစ်လုံးထည့်ထားတယ်ဖုန်းတစ်လုံးပါတယ်ဖုန်းတစ်လုံးပါတယ်ပြီးတော့ဟိုဟာဗာလဲကျွန်တော်တုံးနေတဲ့ cosmetic တွေတုံးနေကြရေမွေးတွေအင်ဂျီတွေတုံးဆောင်နေပါတယ်ဟုတ်အော်ဆိုတော့ဒါရရဲ့သူကတော့အရင်ကပြောနေမှာပဲနော်အဲရတာရတာသူတယောက်တည်းမဟုတ်ဘူးသူတကယ်လို့ကျွန်တော်တခြား delivery ပို့ပေးရမယ့်တုံးနေရရှိရပေါ့နော်အဲတုံးနေရမှာစောင့်နေရတကယ်လို့များကလေးတွေရှိခဲ့ရင်တို့တို့အတွက်ပါဆိုပြီးမှကျွန်တော်လိုရမယ့်ကအာလက်ဆောင်parcel 30အခု30လောက်ကျွန်တော်ထည့်လာတယ်အဲကျွန်တော်တုံးနေရဟာတွေပဲအဲ့အဲ့ဒါကြတော့အဓိကကတော့အဲ့လိုကျွန်နေဟိုကိုမတုံးလို့ပေးလိုက်တယ်ဆိုရင်ပုံမှန်မျိုးမဟုတ်ဘူးပေါ့နော်ဒါက Google Run နဲ့တုံးတယ်ပြီးတော့ဟိုလက်ဆောင်ဒါ giveaway မဟုတ်ဘူးပေါ့နော် giveaway ဆိုသူဟိုမျိုးပြန်ပြီးတော့မဲဖောက်ပေးတာမျိုးမဟုတ်ဘဲနဲ့ Google Run ကတကယ်အဲကိုယ့်ရဲ့ကိုယ်ငွေအတန်းနဲ့ကိုတမိုးထားပါတယ်ဆိုတဲ့သဘောမျိုးတက်ရအောင်လို့ fancy လေးတွေ handwriting လေးတွေပါထည့်ပြီးပေးလိုက်တာပါဟုတ်လူဟာဆောင်လဲဆိုတော့ pretty online shop ဆိုပြီးတော့ကျွန်တော်တို့ကတော့ဆန်ဆောင်ပြအောင်အာကျွန်တော်တို့ဟို pretty online shop ကနေညီမလေးနေမယ်နဲ့ပစ္စည်းလေးတခုပို့ခိုင်းထားလို့ပါအဲ့ဒါဟိုလိပ်စာလေးတစ်ချက်တော့ပြန်ပြီးတော့ဟို confirm လုပ်ချင်လို့ပေါ့နော်အဲ့ဒါညီမလေးဘက်ကတစ်ချက်တော့ပြောပေးပါအောင်ဆိုတော့အာ तू ပြောရတယ် तू မသိဘူးအဲ့လိုဟန်ဆောင်လိုက်ဆန်ဆောင်ပြီးအခုတော်တော့မယ်အဲ့အရှိတကုန်ပါလို့ပြောတယ်
တကုံမျိုးတိအရှိပိုင်းပေါ့နော်အဲ့တော့ပါမယ်နည်းနည်းတော့လမ်းနေဒါပေမဲ့ surprise လုပ်ချင်တော့တွားမှာပေါ့နော်ပြီးတော့ဒါက cancel ဖောက်ပေးရမှာမဟုတ်ဘူးအဲမျက်နှာလိုက်ပြီးပေးရလည်းမဟုတ်ဘူးဒါကျွန်တော်ဆိုရင်သူတို့ရဲ့စာကိုစီးမဖြစ်တာတစ်နှစ်၈လတစ်နှစ်လောက်ရှိမယ်ထင်တယ်အဲ့လို၈လ၉လ၁၀လပေါ့လားအဲ့လောက်ရှာမယ်သူနေ့တိုင်းပို့တယ်အဲလုံးဝ reply မပြန်ဖြစ်ဘူးအဲကိုယ်ကိုယ်တိုင်းတတိမထားမိတာပေါ့နော်အမေ command line တိုင်းမှာဆိုလေ post တိုင်းမှာလေ command line ဝင်ရေးတယ်အဲတရားမှမပြတ်ခဲ့ဘူးတရားမှအချင်းမရောက်ခဲ့ဘူးအဲ့လိုမျိုးလူကိုတော့ပေးတာပါအဲ့လိုမျိုးလူတွေကအများကြီးရှိတယ်ဒါပေမဲ့အဲကျွန်တော်ကိုယ်ကလည်းဖုန်းဆိုတော့သူ့ဖုန်းနဲ့ဆောင်ပေးချင်တော့လူတိုင်းကိုပေးနိုင်တယ်နော်အဲ့တော့အခါခွင့်တင်တော့ဒီမျိုးမှာရှိနေတဲ့ကောင်မလေးတယောက်ကို pick up လုပ်ပြီးတော့အဲသူ့ကိုတော့ပေးလိုက်တာပါဟိုစားကလေးတွေကိုမရတဲ့ခါကျရင်လည်း webinar ပါနဲ့အခါခွင့်တင်တဲ့ခါကျရင်လာပေးပါမယ်လို့ကြိုးကြီးချော်ထားပါတယ်အဟန်းကျလေးတုံးပါပြီအခုရောက်ပါပြီရောက်ပြီဆိုတော့အရှိန်တကုံရောက်ပြီပေါ့နော်ဖန်ကလေးအိမ်ချေရောက်နေပြီဒါပေမဲ့ကားကတော့ခိုးပြီးဖွက်ပြီးရထားအဲအဲ့ဒီစီစဉ်ကဘယ်လိုသွားမှာလဲအခုတောင်းတဲ့စီစဉ်ကကျွန်တော်မန်နေဂျာကနေမှ delivery တမားရောက်ဆောင်ပြီးအရင်တော့ပြီးတော့ဆက်သွယ်ပေးတယ်ခေါ်ထုတ်လာမယ်ပေါ့နော်ခေါ်ထုတ်လာပြီးတော့မှကျွန်တော်ကနောက်မှတိုက်ပါမယ်အဲ့တော့အာတော့မယ်နော်အခုတော့မှာလားအဲ့တော့ချက်တော့ကားလေးပုံပြီးရှိုးကြည့်လာမယ်နော်对你说那也麻烦你哈哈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 အဲ့တော့ဖုန်းမှာအကိုကိုင်းတဲ့ဖုန်းဒါအကောကိုဝယ်ပေးတာသူတို့စပွန်ဆာပေးတာမပါညာမဟုတ်ဘူးလက်ဆောင်ပေးရ post လို့ post လို့အဲလောင်ရရဆိုပြီးမှလေရေးထားတွေ့ရလေဖန်ကဲဆိုတဲ့အတိုင်းစိတ်လည်းမစိုးဘူးအပြစ်လည်းမယူဘူးပေါ့နော်အဲ highlight မှာကျွန်တော်ရဲ့ reaction လေးမှာတင်ထားတာတွေ့ရအဲ customer ဖောက်ပေးရမဟုတ်တာတမင်တက်ကူပြေးပြီးပေးရအဲ့ဒါကျွန်တော်ကဘလို့ရှိနေလဲအရင်ကအခုအပြင်မှာအဲ့လိုမျိုးညီရလိုက်မယ်လို့ရခြင်းလားမတင်တာဟုတ်တော့မှာ delivery service သူ့ဖုန်းသူ့ရဲ့ profile မှာဖုန်းနံပါတ်လေးဖြည့်ထားအဲ့ခံကောင်းပါဖုန်းနံပါတ်လေး about ထဲမှာဖြည့်ထားအခုဝင်ကြည့်လိုက်လားဒီတခါကသူညာဘက်ကျွန်တော်ဆက်ကြည့်လိုက်တယ်ရေဝင်နီးတော့မှဟိုဟုတ်တယ်နီးတော့မှဆက်ရင်မကင်ပါဆိုလို့ပေါ့နော်ကင်ဖုန်းကတကယ်များ3လား3နဲ့ဖုန်းလားဆိုပြီးဆက်ကြည့်လိုက်တယ်ရေလွန်ခဲ့တဲ့ develop ကအဲပြီးကြဆက်ရှိမှတ်ထားတယ်ဆက်ရှိအဲဆက်ရှိရနေဆက်ပြီးတော့အခုဒီနေ့ကျတော့မနက်ကျတော့မှလိပ်စာလှမ်းပေးလိုက်တာဗာလဲ ferry day online shop service ကဆိုရင်ဟုတ်ကဲ့အဲ့တော့အခုရဲ့ဒီ fan girl ကိုတွေ့တဲ့ခါမှာရောခံစားချက်ကဘယ်လိုဖြစ်နေလဲညခုံနေပါလေကျေးဇူးတင်ပါတယ်အဲ့တော့အမှန်တရားတော့ပုံလေးရဲ့လဲပါဦးရှင်တကယ်လဲလိုအပ်မဲ့ထင်လို့အဲစင်တူကန်ရှင်လို့လာပေးရပါဒါကဒီမှာထိုးလိုက်မယ်နော်ဂျူမလာစာချုပ်ယူပါမအဲ့တော့လက်မှတ်ထိုးလိုက်မယ်နော်တတ်မှတ်ထားနော်နောက်လဲအတူတူထိုးမှာလက်မှတ်မိမိဘယ်နေရနေလဲ25 73 80မှတ်ထားပြီနော်အကူတရားလိုက်ကင်ပါဓာတ်ပုံလေးရည်ပါလားအကောင့်ကြိုက်တယ်ဟုတ်ကဲ့အခုရဲ့ idol တွေတော့ကားလေးလေးပြောပြပါနာတော့မတ်တယ်ရပါတယ်ဒီတယောက်နှစ်ယောက်ချက်လာတယ်ဒီနဲ့ပါပြီအဲ့ဆိုဖုန်ကောင်းတော့မှာနည်းနည်းပါကလေးလေးကိုရဲ့ idol ဟုတ်ကဲ့တတာဟုတ်ကဲ့တော့တတာခေကြီးဘာလဲဘာလဲဒီနောက်တော့ဒီဖိုင်ခေါ်ကြည့်နေတယ်ဟုတ်ကဲ့ဒါမှမဟုတ်ဘယ်ကဲတော့ရမ်းပြောနေတယ်သူလည်းပြောပါတယ်ဟုတ်ကဲ့ပါအဲ့တော့အခုဆက်သွားမှာဘယ်လိုသွားမလဲဆက်သွားမှာကကျွန်တော်တို့ညောင်းတခုသွားမယ်ညောင်းလာသွားမယ်အင်းစိတ်သွားမယ်โอเคအဲ့တော့နောက်ထပ်ဖန်ကဲအများကြီးရှိတရားပေါ့
ရှိပါသေးရဲ့ ဒီမှာကတော့ ခံခဲ့ရေး ဘာလို့ မရှိ လဲ ဆိုတော့ ကျွန်တော် ကြိုပြောထားတဲ့ နေရာ မဟုတ် ဘူး မဟုတ် တဲ့ ကြောင့် မလို့ လုံးဝ surprise ဖြစ်တဲ့ ကြောင့် မလို့ သူ တော် မှ မသိ ဘူး သိ ရတာ တွေ make တွေ လိမ့် ထားမှာ ဆို တော့ ဟုတ်ကဲ့ ပါ ကြာ ဆက် သွား ကြမယ် ရှင် ဒါ ဟော သွား မယ် ဒါ Hello Hello 你掃的啊都在背啊你怎么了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 你怎
累呀，也懒了。干啦，搞 restaurant 地理吧。ยังเปียวว่าเลยทีนี้อ่ะฉันว่ามวยนี่ช้าขาจีจีแท้กูตามที่เปียวว่าเลยอีเดียนเฟสติวัลตัวทะเลเปียวว่าเลยมวยนี่ปารีสเวจิมาทะเลเปียวว่าเลยว่าสักกูเอกูดีกรีจำไม่ได้ทีนี้อ่ะที่เราจำรู้กูจิตุชีเอกรีดีอุปยามีที่ดูเอบีโร่ตัวเราทำไปยาด้วยเนี่ยจิตุชีมาเลยทีเราดูเนี่ยเลยยังหัวตัดดีจีว่าเลยที่เราดีมันเราดูเลยที่ดูสิเช่นมาเลยตัวเลยพูดว่าพายุสกุลนะฉะนั้นเลยพูดว่าตัวสิดูสิเช่นมาเลยแล้วอาบีเนี่ยจะจุดที่ไหนเดี๋ยวมาเลยพี่อ๋ออารมณ์โควิดกาลามาคู่โควิดกาเลยมันปีเดียวกันเนาะกาเวซีเจ้าเดซีเลยตัวสันต์นี่เลยเช่นพี่อ๋อโดนมาบ่เนาะแล้วโควิดพิจารณาบีเดือดเลยอ๋อพอสติพิจารณาเดือดเลยอ๋อกลีเลยอ๋อมาพิจารณาเดือดเลยอ๋อไม่พิจารณาเดือดเลยกาเวจ้าว่าพิจารณาเดือดเลยอามิชอจ้าว่าเนี่ยฉะนั้นทีท้ายของเราทีตัวเวกูแทบจะวิตแต่ที่อามิเอาท้ายมาลากันมันลานายของเราเอามีป้อมมีเราอาจจะมีการเวจ้ามาเลยเจ้าเช่นมาเลยเราอะไรไหมท่าตาตายท่าตา